တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့နှက်ဆက်ပေးမဲ့ Anime ကတော့ Call the Night ရဲ့ Episode 8ပဲဖြစ်ပါတယ် Yamoriက နှစ်တွေဘလောက်ကြာကြာ Vampire ဖြစ်ချင်နေမှာလို့ပြောလိုက်တော့အလုံးကအံ့ဩသွားတယ်အချိန်တွေအများကြီးယူလို့မရဘူး Yamori Vampire တွေမှာကကန့်သတ်ချက်ရှိတယ်လူသားတရားကိုတနည်းတွင်မပြောင်းပေးနိုင်ရင်ဘယ်တော့မှပြောင်းနိုင်မှာမဟုတ်တော့ဘူး Nico ရဲ့စကားကြောင့်အံ့ဩသွားတယ် Sorry အဲ့ဒါကိုမေ့နေတာဟမ်ဘာပြောနေနာဆူနာ Yamori ကိုပြန်ခေါ်သွားတော့မယ်အေးပါ Yamori တို့ပြန်မလို့လုံနေတော့ Nico တို့ကဘီယာနဲ့ဝိုင်းနေချူလာပြီးတောက်စားနေကြတယ်။ရုတ်တရက်နာဆူနာက Yamori ကိုအနမ်းကျွေးလိုက်တော့ Nico တို့လက်ကြောင်စီနေတော့ Yamori ကိုခေါ်သွားခဲ့တယ်။နှစ်ယောက်သားလီပေါ်ပြန်နေကြရင်းနဲ့ Yamori လည်းဒီညကအတော်ဆိုးတာပဲ။ငါတော်သက်ခံရနိုင်တယ်လို့တွေးနေတယ်။ဘာရီစဉ်းစားနေတာလဲ Yamori ။နေက Vampire ဖြစ်ပေမဲ့ထူးဆန်းတယ်။ငါကဘာထူးဆန်းနေတာလဲ။ဘလို့ပြောရမှန်းမသိပေမဲ့နေနဲ့စုံရတာတော့ပြောတယ်။ဟုတ်လားအိနာရောက်တော့ Yamori နဲ့ Akira တို့ပန်းချန်ထဲမှာစကားပြောနေခဲ့ကြတယ်။အခုဆိုရင် Vampire ဖြစ်ဖို့အချိန်တစ်နှစ်ပဲရှိတော့တယ် Akira ဟုတ်လား Yamori အနာကအိမ်မက်ဆိုတာကနှစ်နဲ့ချီပြီးစူးစမ်းရတာမလားငါအတွက်တော့တနည်းအတွင်းအနာကိုမရရင်ခံရခက်တယ်ဟာ Vampire တွေအကြောင်းသိနေတဲ့လူကသူတို့အတွက်မကောင်းနိုင်လို့အဲ့ဒီလူကိုတပ်ပစ်မယ်လို့ပြောတယ်မလားအေးဟုတ်တယ်နင်တနည်းကြာလို့မှ Vampire ဖြစ်မလာရင်သူတို့အကြောင်းသိတဲ့နင်ကိုတတ်ကြလိမ့်မယ်ဟမ်ဟုတ်သားပဲနင်မတွေးမိဘူးလားဘယ်လိုလုပ်ရမလဲ Akira ငါတနည်းပဲအသက်ရှင်တော့မှာပေါ့နင်က Nazunaလည်းချစ်မိတော့မှာမလားသူနင်ကိုကူညီပေးလိမ့်မယ် Yamori လည်းသူ့အကြောင်းကိုပြန်တွေးနေရင်းနဲ့အဖြစ်ရှာနေခဲ့တယ်အဲနောက်မှာတော့ Akira လည်းကျောင်းသွားနေရင်လည်း Yamori ပြောခဲ့တဲ့ကိစ္စအကြောင်းကိုတွေးနေခဲ့ကကျောင်းလေကားကိုရှောက်တော့လေကားမှာအိတ်နေတဲ့ငနေတဲ့ကောင်ကိုတွေ့တယ်။ကြီးလိုက်တော့မဟီရိုဖြစ်နေပြီ။ Sorry ပါ Akira မင်းညကတောင်းကျမ်းတာလွန်သွားလို့အေးအေးပြက်နေတာ။ဟုတ်လား။နိုင်အောင်ထွက်တာခေစားနေတယ်လေ။အရင်ကနေကတန်းထဲမှာစတော်တယ်မလား။ဘာလို့ညက်ဘက်လျှောက်သွားနေရတာလဲ။မဟီရိုလည်းတွေ့ဝေးသွားပြီးငါချစ်သူနဲ့ပြောနေတာလေ။ဟဲ့နေကြီးစားက Vampire တော့မဟုတ်ဘူးမလား။ Vampire ဆိုတာဘာကိုပြောတာလဲဟင်။ထားလိုက်ပါတော့လေ။ဒါနဲ့ကျောင်းမှာ Yamori ကိုတွေ့မိသေးလား Akira ။ငါတို့တောင်းရောက်ပေါင်းပြီးကဲရအောင်လေ။နေနဲ့ငါတို့ကရှင်းနေလို့လားဟင်ငါတို့ကဘော်ဒါလီလို့ပဲထင်နေတာနေ့မှတကယ်ချင်းနေရှိတာပဲငါတို့တော့စုံနာကရှားတယ်လေယမ်မိုရီကဘာလို့ကျန်းကိုမလာတာလဲစကားရောပြောပြကြလားအေးသူကအဆင်ပြေပါတယ်သူ့ကိုတွင်းရင်ငါကသတိရတယ်လို့ပြောပေးအောင်မဟီရူမှာရည်စားမရှိဘူးလို့ထင်နေတာအာခီရာလည်းခလေးဘွားတော်ကသူတို့၃ယောက်တကယ်ချင်းဖြစ်ခဲ့တာတွေကိုပြန်တွင်းနေခဲ့တယ်ကျောင်းဆင်းတော့မဟီရူလည်းသူ့ဘော်ဒါလီနဲ့အတူနိုင်အောင်ထွက်ဖို့တိုင်ပင်နေတာကိုကြားလိုက်ရတယ်ယမ်မိုရီလည်းစီရီနဲ့ပြန်တွေ့တော့ထွက်ပြေးတာလမ်းဆွဲခံလိုက်ရတယ်စိတ်ပူပါနဲ့မောင်လေးဒီနေ့မင်းကိုမတတ်ပါဘူးခုနေကကိစ္စအချင်းတွေကဘယ်လိုလဲယမ်မိုရီကျွန်တော်ဗမ်ပိုင်ယာဖြစ်အောင်နာဆူနာနဲ့ချင်းမိဖို့ကဘလောက်ကြကြကြိုးစားချင်းပေမဲ့သူကငါ့ကိုဗမ်ပိုင်ယာဖြစ်ပြောင်းပြီးမှမဟုတ်ဘူးသူကဘလို့ချင်းမိရမှာလဲအချစ်ဆိုတာကဘာလဲတေဇန်ဘာမှမသိတဲ့လူယိုးလေးကငါ့ကိုအချစ်ကြောင်းမေးနေတယ်ဟော့ပီမောင်လေးမမကပလီကဲမာစတာပဲအကူလိုက်စမ်းပါယမ်မိုရီလည်းနာဆူနာရဲ့အိမ်ကိုသွားပြီးဒိတ်လို့ရအောင်ပြောပေးမယ်နာဆူနာကညင်းလိုက်ကဂိမ်းထိုင်ဆော့နေတယ်နင်ကဂိမ်းဆော့နေလို့ငါနဲ့မတိတ်ချင်တာလားဟာနင်ကြည့်လိုက်စမ်းငါစိတ်နေရထားတယ်အဲ့ဒါကအရေးကြီးတာလားဟာနင်ကတနာစရာပဲယမ်မိုရီယမ်မိုရီကခင်းဆက်ကိုပိတ်လိုက်တာကြောင့်တင်းသွားပြီးနောက်တော့ဒိတ်လို့ပို့ဆုံးဖြတ်လိုက်ကရုပ်ချင်သွားကြည့်ကြတယ်ရုပ်ချင်ကြည့်နေတော့နာဇူနာကဟဲ့နင်ကကိုဂျင်းထဲဖို့လုပ်နေတာလားမဟုတ်ပါဘူးအဲ့ဒါဆိုရင်ဘာလို့ဒရာမာကားကိုကြည့်နေတာလဲမကြည့်ချင်တော့ဘူးလားတော်ရအောင်လေထွက်လာခဲ့ကြတယ်ယမ်မိုရီလည်းဒိတ်လို့မဲ့ပလန်ကိုကြည့်နေပြီးပလန်ဘီအနေနဲ့ကော်ဖီထိတ်ကြတယ်နာဇူနာကတော့ထုံးစံတိုင်းဘီယာကင်နေပြီးယမ်မိုရီကကြည့်ခဲ့တဲ့ရုပ်ချင်ကြောင့်ကိုမေးတော့ကြောင်သွားတယ်နင်ကိုတယောက်ကဆေးထိုးလိုက်တာမလားဟင်မဟုတ်ပါဘူးငါကိုလာမလိမ့်နဲ့နာဆူနာကစီရီမြောက်ပေးတာကိုတီသွားတော့အိမ်ပြန်သွားတာကြောင့်ယမ်မိုရီတယောက်တိုင်ပတ်သွားပြီးပရမတ်ဆုံးထိမှကြာရှုံးခဲ့လို့စိတ်ညစ်နေခဲ့တယ်။နာဆူနာလည်းခင်းဆော့နေရင်းနဲ့ယမ်မိုရီရဲ့စာရုပ်ကိုကြည့်လိုက်တယ်။အိမ်မပျော်တဲ့ယမ်မိုရီလည်းပြတင်းပေါက်ကအတန်ကြာလို့ထကြည့်တော့နာဆူနာရောက်နေတာကိုတွေ့လိုက်ရကယမ်မိုရီရဲ့ပရမတ်ဆုံးထိကအခုလိုအဆုံးမသတ်တဲ့ကြောင်ပြောပြီးညရှုခင်းကိုကြည့်ဖို့ယမ်မိုရီကိုခေါ်သွားတယ်။နာခေါ်ခွန်းယောက်သားလေထဲမှာလွင့်နေကြရင်နာဆူနာကသွေးဆုပ်လိုက်တယ်။နောက်နေ့ညဘက်ရောက်တော့ယမ်မိုရီကနာဆူနာကိုလိုက်ရှာနေတော့မာဟီရူတို့အဖွဲ့လမ်းလျှောက်လာတာကိုတွေ့လိုက်တယ်။ယမ်မိုရီကိုကြော်သွားတော့မာဟီရူကအစဉ်အတိုင်းမပြောင်းလဲဘူးလို့တွေးနေတော့သူရောက်လာကကစားကွက်မှာစကားပြောပြကြတယ်။မင်းကဘော်ဒါတွေနဲ့ရှောက်လည်နေတာလား။အေးမင်းကငါ့ကိုမှတ်မိတာပဲ။မှတ်မိတာပေါ့ငါတို့ကတငယ်ချင်းတွေပဲ။တငယ်ချင်းတွေကိုဘလို့သတ်မှတ်တာလဲမသိပေမဲ့အာကီယာနဲ့မာဟီရူတို့ကတော့တငယ်ချင်းတွေပဲလို့တွေးနေခဲ့တယ်။မာဟီရူရဲ့မိဘတွေကပန်းဆိုင်ဖွင့်လာပြီးသူကိုယ်တိုင်ကထူးချွန်တာကြောင့်မာဟီရူကိုအားကျနေတယ်။ငါတို့ကတယောက်နဲ့တယောက်တိကျပေမဲ့စကားပြောဖို့မဆုံးပြစ်ခဲ့ကြဘူး။ယမ်မိုရီတို့စကားပြောနေတော့အာကီရာပေါ်လာတာကြောင့်လှန့်သွားတယ်။အိမ်မပြန်သေးဘူးလားအာကီရာ။အခုမှကြောင်းသွားမလို့အစောကြီးရှိသေးတယ်။အဲ့ဒါကသူ့ရဲ့အချင်းပဲမာဟီရူ။မင်းကကြောင်းမတက်ပဲနဲ့ကောင်မလေးတောင်းနဲ့ရှောက်သွားနေတယ်ဆိုဟုတ်လား။ရုတ်တရက်ဖုန်းက message ဝင်လာကဘော်ဒါရီခေါ်နေတာကြောင့်အားလုံးကိုနှုတ်ဆက်ပြီးပြန်သွားခဲ့တယ်။မင်းကမာဟီရူကိုအားကျနေတာလား။သူကလူတိုင်းရဲ့စံပြပဲလေ။နာဆူနာကတော့ဘီယာတောက်ရင်ယမ်မိုရီကိုရှာနေတော့ဇုံတွဲလမ်းလျှောက်လာတာကိုတွေ့လိုက်တယ်။ယမ်မိုရီရောက်လာတော့လက်ချင်းတွဲလိုက်ကြပြီးဇုံတွဲတွေလိုလမ်းလျှောက်လိုက်ကြတယ်။အစောကြီးကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။